စုထက်ထက်ရဲရင်နှင်းစီများအမျိုးသမီးတွေဟာအားနွယ်တယ်စောင့်ရှောက်ခံရမဲ့သူတွေဖြစ်တယ်မပြတ်သားဘူးအားငယ်တတ်တယ်ရှေ့တန်းမှာနေရာယူဖို့မလိုဘူးလို့ထင်ခဲ့ပူတဲ့ဆိုကြပါစို့အဲ့ဒီအတွေ့တွေကိုအခုချိန်ကစပြီးဖယ်ဖျောက်လိုက်လို့ရပါပြီကာလအဆက်ဆက်တိုင်းခေဝင်ကိုထမ်းရဖို့ရှိလာခဲ့ရင်ကိုအမျိုးသမီးတွေဟာမဆောင်လွယ်ပဲဥလည်းမတုံရှိခဲ့ကြတာယနေ့ချီပါပဲမြမနွေဦးတော်လန်ရင်အတွင်ကြာရနေရကပါဝင်နေစေဖြစ်တဲ့အမျိုးသမီးတွေဟာထိုအချင်းရာရဲ့ပြယုံလည်းဖြစ်ပါတယ်။နွေဦးတော်လန်ရင်ကာလာရဲ့အစောပိုင်းနေ့ရက်တွေဖြစ်တဲ့ငင်းချမ်းစွာဆန္ဒထုတ်ဖို့ပွဲတွေမှာအမျိုးသမီးတွေအမျိုးမျိုးပုံသဏ္ဍာန်နဲ့ပါဝင်ခဲ့ကြပါတယ်။အမျိုးသမီးတွေဦးဆောင်တဲ့လုံကြီးတပိတ်တို့နှကန်းညီတပိတ်တို့အစရှိသဖြင့်မှတ်မိကြမယ်ထင်ပါတယ်။ထမိန်ကိုအလံထူခဲ့တဲ့ရဲရင်ကြသူအမျိုးသမီးတွေပဲဖြစ်ပါတယ်။ဒီနေရာမှာအမျိုးသားတွေမပါဘူးလို့ပြောချင်တာမျိုးမဟုတ်ပါဘူးအမျိုးသားတွေကိုယ်တိုင်လည်းအဆိုပါတပိတ်တို့မှာပါဝင်ခဲ့ကြပါတယ်ဆန္ဒပြပွဲတွေကိုအကြမ်းဖက်နှိမ်နင်းတာတွေပြုလုပ်တဲ့အခါမှာလည်းအမျိုးသမီးတွေဟာနောက်မတွန့်ပဲအသက်စည်ခံပြီးရှေ့တန်းကရှိခဲ့ကြပြန်ပါတယ်မမြတွယ်ခိုင်ကစလို့မတ်ကျင်စဉ်အသက်ခုနှစ်အရွယ်မတ်ခင်မျိုးချစ်မတ်တင်စားဟင်းမတ်ဝေဝေမြင့်တို့အပါအဝင်ကျွေလွင်ခဲ့ရတဲ့ရဲရင်ကျွေတွေဟာကပီးပါပဲထိုကာလတွေအလုံးခုခံစစ်တော်လှန်ရေးကာလတွေရောက်လာတဲ့အခါမှာလဲအမျိုးသမီးတွေဟာတိုက်ပွဲအတွက်အသင့်ဖြစ်နေခဲ့ပြန်ပါတယ်။ကျောင်းဆရာမတွေ၊မျိုးသမီးဆရာဝန်တွေ၊သူနာပြုတွေ၊ဆယ်ကျော်သက်ကျောင်းသူတွေအလွှာဆုံးကဏ္ဍဆောင်ကဖြစ်သောရဲရင်အမျိုးသမီးတွေဒါပြင်အချင်းနဲ့ရောက်နေတဲ့အမျိုးသမီးတွေအမှုပညာရှင်အမျိုးသမီးတွေ journalist အမျိုးသမီးတွေတက်ကြွလှုပ်ရှားသူအမျိုးသမီးတွေထောက်ပံ့အမျိုးသမီးတွေရီဦးတော်လန်ရီကာလာမှာအဲ့ဒီလိုမျိုးရှေ့တန်းကပါဝင်ခဲ့တဲ့မျိုးသမီးတွေခြေလွင့်ခဲ့ရတာလည်းမနေပါဘူးနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP နဲ့မြမအမျိုးသမီးသမဂ္ဂ BWU တို့ကောက်ယူထားတဲ့စစ်တပ်အာဏာသိမ်းပြီး February လမှ November လအထိကာလအတွင်းအမျိုးသမီးများဆိုင်ရာအချက်လက်များအရရီဦးတော်လန်ရီကာလာအတွင်းဖမ်းဆီးထိန်းသိမ်းခံရသူအမျိုးသမီး1389ဦးထိရှိပြီးသေဆုံးသူ95ဦးရှိကပြစ်ဒဏ်ကြမှတ်ခံထားရတဲ့အမျိုးသမီးစုစုပေါင်း58ဦးရှိပါတယ်။အဲ့ဒီအရေးအတွက်ထဲမှာ1989နှစ်တသက်တကျွန်းနဲ့သေဒဏ်အထိတောင်ပြစ်ဒဏ်ချမှတ်ခံထားရသူတွေပါဝင်ပါတယ်။ဒါတွေကຫນွေဦးတော်လန်ရေးကာလအတွက်စီရင်စရာဖြစ်ပါတယ်။ဒီလိုအပြင်စစ်တပ်ကရွာတွေထဲဝင်ရောက်ဆင်းရဲပြီးဖမ်းဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်မှုကြောင့်လူမသိသူမသိတည်ဆုံသွားကြတဲ့အမျိုးသမီးတွေလည်းရှိနေနိုင်ပါတယ်။ကျမတို့သည်အာနာသိန်းချင်းအားလက်မခံတော်လန့်မြင့်အမျိုးသမီးများဖြစ်သည်။အမျိုးသားတွေနီးတူဒန်းတူအာနာရှင်ကိုတော်လန့်တဲ့နေရာများတွင်အင်အပြေပါဝင်သွားမည်။အနာဂတ်တွင်ကျမဒန်းတူညီများမှုနှင့်ခွဲခြားဆက်ဆံခြင်းကင်းပြီးအမျိုးသမီးများအခမ်းကဏ္ဍကိုမြင့်တင်သွားမည်။ဒါကနှွေဦးတော်လန့်ရဲ့ကာလအတွင်းပထမဆုံးစပြီးဖွဲ့စည်းလိုက်တဲ့အမျိုးသမီးပျောက်ကြားစစ်သည်တော်များအဖွဲ့မြောင်ရဲ့ကြွေးကြော်တမ်းပဲဖြစ်ပါတယ်။ဒါဟာစစ်အာဏာရှင်ကိုလက်မခံပဲအမျိုးသားများဤသူတော်လန်အန်တူသူအဖြစ်အမျိုးသမီးတွေလည်းရှေ့တန်းမှာရှိနေတယ်ဆိုတာကိုညွှန်းဆိုပြခြင်းပြရနိုင်တစ်ခုဖြစ်ပါတယ်။ဒါဟာအမျိုးသမီးတွေကဆောင်းလျှောက်ဖို့လိုတယ်။အားနွေတယ်ဆိုတဲ့အသွေးအခေါ်ဆိုင်ရာခွဲခြားဆက်ဆံမှုတွေအတွက်အာနာရှင်နဲ့အတူတဘာတဲ့တွန်းလန့်အမြစ်ပြက်စီမဲ့အလံလွှင့်ထူခြင်းလည်းဖြစ်ပါတယ်။ဒါကြောင့်အမျိုးသမီးတွေနဲ့ပတ်သက်တဲ့ခွဲခြားဆက်ဆံမှုအတွေ့တွေရှိနေခဲ့ရင်မောင်းထုတ်ပြစ်လိုက်ဖို့လိုပါပြီ။နှွေဦးတော်လန့်ရေးမှာအမျိုးသမီးတွေထမိန်အလံထူခဲ့ပြီးပါပြီ။နှွေဦးတော်လန့်ရေးမှာအမျိုးသမီးတွေအသက်ပေးခဲ့ပြီးပါပြီ။နှွေဦးတော်လန့်ရေးမှာအမျိုးသမီးတွေအချင်းအောင်နဲ့ရောက်ရှိနေကြပြီးပါပြီ။မွေဦးတော်လန်ရေးမှာမျိုးသမီးတွေတိုက်ပွဲတွေအတွက်အသင့်ဖြစ်နေကြပါပြီ။မွေဦးတော်လန်ရေးမှာမျိုးသမီးတွေတက်ဖွဲ့ဖွဲ့ခဲ့ပြီးပါပြီ။မွေဦးတော်လန်ရေးမှာမျိုးသမီးတွေကြာရတာဝန်ထမ်းခဲ့ကြပါပြီ။သူတို့ကိုမမိပါနဲ့။သူတို့ဟာအားနွယ်သူမဟုတ်ပါဘူး။သူတို့ဟာရဲရင်နှင်းစီတွေသာဖြစ်ပါတယ်။မွေဦးတော်လန်ရေးမှာကြာရနေရအသီးသီးကပါဝင်ကြတဲ့မျိုးသမီးများတို့Barmer Associated Press. Get up, move!
ရမြေ